အားလုံးပဲမင်္ဂလာပါရှင်။ဒီမျိုးကတော့ New School မှာပညာသင်ကြားနေတဲ့ဒရမာနဲ့ကျောင်းသားကျောင်းသူလေးတွေပဲဖြစ်ပါတယ်ရှင်။ဒီနေ့မှာဆိုရင်ဒီမျိုးအဖွဲ့လေးကဒရမာနဲ့မြန်မာဖတ်စာအုပ်မှာပါဝင်တဲ့ယောက်ျားမှန်ဝတ္ထုတူလေးကိုတင်ဆက်ပြသပြီးတော့မှာဖြစ်ပါတယ်ရှင်။ဒီမျိုးနဲ့အတူလိုက်ပါကြည့်ရှုပေးကြပါဦးရှင်။ဘာတွန်းဒီကြံရမရဖြစ်၍နေလေစေနာရီခန့်အချိန်မှုလာလည်းမရှိလမ်းမှာမင်းမောင်၍နေလေမော်တော်ကားမှာဘလို့လုံး၍မှမတော်ချုပ်လို့လည်းမတော်ကျက်လို့လည်းမလုပ်အတင်းဆွဲလုံး၍နေလေအခြားမော်တော်ကားအသွားလာတို့ကိုမျောတော့လဲရဲရန်ခေါ်၍မရတဟုန်နဲ့သွားတော့ဘတ်စကားကြီးတစ်စီးမှတလားအခြားဘယ်သူကားမှမပေါ်လားအင်းစိန်နဲ့မော်ပြီးစကြမှာလမ်းနိုင်ဆွဲလို့တော့ကားပေါ်တွင်အေးရတော့မလို့ဖြစ်၍နေလေနောက်ဆုံးတော့စိတ်ကိုလုံးလုံးကြီးလျှော့ပြီးအနီးအနားကိုကြည့်လိုက်ရမင်းမောင်တော်ချန်တစ်ခုအတွင်းမှမီးရောင်ကလေးကိုမြင်ရတဲ့ဖြင့်ဝင်ရိပ်သွားလေတင်းငယ်တော်အင်္ဂလိပ်နီးတို့ရောက်တော့အခါခွေးလေးကြည့်သမ်းမအောင်ဗျာထိုကဲ့သို့အော်လေးလင်းအင်းရောက်ထက်မှဆွဲမိရင်ကိုကင်လေရဲ့ဘာတူလဲခွေးတော့မရှိပါဘူးဟုတ်ပြော၍ထွက်လာသူသည်ဆွဲမိရင်ကိုမြောက်ရည်ကြည့်လိုက်လေဆွဲမိရင်မီးရောင်တွင်အလွန်လှသောမျက်နှာကလေးကိုဘာလို့မြင်ရလေလင်းဘာလို့ရင်ထဲမှာဘာလို့လိုဖြစ်သွားလေဘာတွန်းဒီအားတင်ပြီးမနီးမဝေးနိုင်ရက်ကပြီးဘက်ကကားနဲ့လာတာအခုကားပြက်နေရတဲ့ဝင်လာတာပဲဘယ်နဲ့လောက်ရမလဲဒီနီးညမှာလည်းဒီအိမ်တစ်ခုပဲတွေ့ရရှင်ကမမထားခဲ့တယ်လေတယောက်ထဲလားတယောက်ထဲပဲဒီညတော့ကြွက်ကြတာပဲမင်းမပြူဒီတစ်စက်ကမြဆိုင်ပြီးဒီလိုဖြင့်ဘယ်နဲ့လုံးမလဲမကြမ်းတဲ့အောင်ရှိတာပဲတညလောက်ဒီမှာတဲခုံဝင်ရရင်တော့ကျေးဇူးအင်မတန်တင်ပါပဲဗျမင်းမပြူသည်တစ်ဖက်စဉ်းစားပြီးဒီလိုဖြင့်ကျမဟိုရင်ကျမယောက်ျားကိုတွားမိလိုက်အောင်မယ်ထိုကဲ့သို့ပြောပြီးအိမ်ပေါ်တို့တိတ်၍သွားလေအင်္ဂလိပ်မှာလူတရက်တတာမြင့်တော့ဇလီတက်အင်္ဂမကလေးနဲ့တူလေအတန်ကြာလင်းစီး၍လာပြီးကျမဟိုရင်ယောက်ျားကတဲခွန်နိုင်ပါတယ်လို့ပြောတယ်ဒါထင်ရှင့်ကဘယ်နဲ့လုံးမလဲကားရောစင်ကားလေးပါတွေ့ရင်ရတယ်ဘမလဲဟုတ်ပြောပြီးမင်းမပြိုလဲထွက်လာ၏ဘာတွန်းဒီမင်းမပြိုဖော်ယူပုံကိုမြင်ရတဲ့ဖြင့်အားသက်ခါ၎င်း၏လက်ကမီးရင်ကိုတောင်းယူ၍ကားရှိရာတို့သွားလီရာမင်းမပြိုလိုက်ပါ၍သွားလီဘာတွန်းကအားနာကြောင့်မိမိဒုက္ခလာ၍ပေးကြောင်းပြောလီရာမင်းမပြိုကကိစ္စမရှိပါဘူးကျမယောက်ျားလူမမတခြားဘာသာကိုင်းနေလို့မထနိုင်ဘူးနှုတ်မဟုတ်ရင်သူလာပြီးကူညီပါရဲ့မကြမီဘာတွန်းဒီကားကိုတွန်း၍လာလေမင်းမပြိုကလမ်းပြလေအိမ်တို့ရောက်တော့အခါရှင်စားပြီပလားရန်ကုန်ရောက်မှစားမယ်လို့အောင်းမိပြီဘာမှယူမလာခဲ့မိဘူးဒီလိုဖြစ်ရင်အခန့်တင်မယ်ဧည့်သည်များလာမယ်ဆိုလို့ချစ်ပြုတ်ထားတယ်လာလည်းမလာကြဘူးထိုင်ပါထိုကဲ့သို့ပြော၍ကုပြစ်ကိုပြလေမိရင်ကိုကုပြစ်ပေါ်နိုင်ထားခဲ့ပြီးမင်းမပြိုသည်ပေါ်ပါလင်မြန်သောတမင်မာလေးပမာလုံးပြေတော်ငရဲကိုကလေးနှင့်အိမ်ပေါ်တို့တက်တွားလေမကြမီကုပြစ်ပေါ်၌စားစရာတွေပြင်းပြီးဖြစ်လေဘာတွန်းဒီချစ်ပြုတ်ထားသည်ဆိုတော့အစားအစာတို့ကိုမြင်တော့အခါအော်တွေးတော်၍နေလေမိမပြိုမှာအသက်20ကျော်ခိုက်ရှိ၍တော်သူနှင့်မတူလွန်စွာတာနာဒီမှာတာလွန်အောဖွယ်ဖြစ်၍နေလေစားစာများမှာပမုံနှင့်ဘူထဲမှထွက်တော်အတာဝက်ဥချောင်းငါးတစ်တာစော့ပလင်ဇွန်ခင်းစသည်တို့ဖြစ်ကြလေဘာလို့ဒီမင်းများချင်းမပြူလဲပုံမလာတီကိုတင်မရတော့မင်းမပြူကိုကျေးဇူးတင်တော်မူရာနှင့်မကြကြည်ရင်စားလေမင်းမပြူဒီကအပားမပင်ထိုင်နေရဲ့စားပါအမနာပါနဲ့စားရတော့တာရှိစရာမဟုတ်ပါဘူးမချက်တတ်ပါဘူးဗျာကျုပ်ကစားရီဆိုရင်အင်မတန်ပါသက်တည်းနာစားကောင်းကြိုက်တာနဲ့အခုစားရတဲ့အစာကိုကြီးအပြူချာကညာတွေ့ဆိုတာကြာနေရပဲဒါထက်မဟူရင်းယောက်ျားမမနေရဘလောက်ကြာသွားပြီလဲနမရောဘယ်လိုခေါ်လဲဗျကိုပါစောလို့ခေါ်ပါတယ်လဲတာ3လလောက်ရှိပါပြီဒါထက်ရှင်ထမင်းတော်မရှိဘူးတင်းနိုင်ပါမလားဟင်းကျွေးသားကျမအစ်စ်ပြင်ထားတယ်ထမင်းတော်သူတို့လာမှရှစ်တန်ချစ်မယ်စိတ်ကူးပြီးတင်းနိုင်ပါတယ်ပမိုးကလည်းလက်လက်ဆက်ဆက်ပဲဒီကနေ့ပဲကျမလည်းရန်ကုန်ကဘတ်စကားကြုံတာနဲ့ပြန်လာလို့ဝဲခဲ့တာအခုသူတို့မလာတာနဲ့ရှင်ရောက်လာတာအခန့်တင်မယ်နှစ်ဖြန်ကမှလာကြမယ်ထင်တယ်နှစ်ဖြန်တော့မလာနိုင်ကြဘူးကြောင်းဖွင့်ပြီးကြောင်းဆရာမများပါအော်ဒီလိုပြင်ကျုပ်ကူတို့ဘောဗျာထိုကဲ့သို့ပြောပြီး၎င်းယောက်ျားကိုပါစောစုတူကိုသွေးကတနာတလို့ဖြစ်၍နေလေ
စိတ်ငြိမ်တဲ့နေရာပဲလူမမာတော့အင်မတန်အားငယ်ရှာမှာပဲနှစ်ယောက်တည်းပဲလား အခုတော့နှစ်ယောက်ထဲပါပဲခိုင်းတဲ့တငယ်ကလေးနဲ့တငယ်မလေးကရွာပြန်သွားကြတယ်ဒါထက်ရှင်ဒီကွက်ပြစ်မှာအိမ်မှာဖြစ်မဲ့ရှင်ကားကိုလည်းစောင့်ရင် ထိုကဲတို့ပြောပြီးနေရာကိုပြင်လေ၏မကြာမီဘာထွန်းအတွက်အိယာမှာအပြိုလေးများ၏အိယာလိုလွန်စွာတန်ရှင်းလှပနေသည်ကိုတွေ့ရှိရလေ၏အိယာမှာကုန်းမွေရာပပပြပြကလေးဖြစ်ရာအောက်၌ဖျောင်းပစိုးတစ်ထက်ကော်စောတစ်ထက်ကိုတွေ့ရှိရလေ၏အိယာခင်မှဖြူစင်၍ဇာနာတထာတီအပြင်မွေးကြိုင်သောပေါင်တာနှံကိုရလေရာဘာထွန်းက အဲ့ဒါဆိုတင်ထားတာအိယာထင်နေ ဟုတ်ပါတယ်အခုတော့ရှင်းမို့လို့ကြာနေရပဲ မင်းမပြူကပြော၍ပြောလေနှစ်ယောက်သားထိုင်လျက်အတန်ကြာစွာစကားပြော၍နေကြပြီးနောက်မင်းမပြူသည်အိမ်ပေါ်သို့တိတ်၍သွားလေဘာတွန်းသည်မွေးကြိုင်သောအိယာပေါ်၌လှဲကထွေရများစာတို့ကိုတွေးလေ လူမဟုတ်ပါလားမသိဘူးကြိမ်နေပါရောက်နေတော့ဒုက္ခပဲဒီမိန်းကလေးကလူသားသားကြက်တွေပါဖြစ်ရင်တော့ငါ့ကိုစားတော့မှာလူပဲထင်ပါလေဥစ္စာဆောင်နေပါလေဖြစ်နေနိုင်တာပဲဥစ္စာဆောင်ဒီလိုချောချောလလာရင်းနေတာမိတ်ဆွေဖြစ်လို့ရတော့ငါတော့ကော်တာပဲ စသဖြင့်တွေးနေပြီးတော့ဟိတုပစ္စည်းရောအာရမဏပစ္စည်းရောစသဖြင့်ရွနေလေမတော်တဆကြက်ဖြစ်လင်ဤကာရာကိုရွချင်းဖြင့်ပပျောက်စီနိုင်ကြောင်းကိုကြားဖို့လေတို့ယူရင် ကြက်ဖြစ်လင်ဒီကာရာကိုရွတ်တိအခအဆောင်ဝေါ်ဘာအကုန်ပစ္စည်းကြွားရလို့ငါကြားဘူးပဲအိုက်တိုင်းပျောက်များပျောက်သွားမလားမသိဘူးပျောက်သွားရင်လည်းငါတော့တင်ရဲ့ဒုက္ခတစ်ခုပေါ်မှာအိတ်နေလက်တာနေရမှာ စသဖြင့်တွေတော့ကအင်တိုင်းများကိုတိချစွာကြည့်လေလင်အင်တိုင်းများလှူရှာရင်းရန်ကတတိုင်းမှနှစ်တိုင်းဖြစ်ပြီးပျောက်တော့မလို့ဖြစ်လေ၏မျိုးလုံးများကိုလက်နဲ့ပုတ်ကတိချစွာတတိနဲ့ကြီးကမပြောက်ဖဲနေသည်ကိုတွေ့ရလင် ကြက်တော်မဟုတ်ဘူးဥစ္စာသားများဖြစ်နေမလားမသိဘူးဥစ္စာသားဖြစ်ရင်တော့ငါအိတ်တဲ့အခါဘေးမှာလာပြီးတော့များအိတ်နေမလားမသိဘူးငါဝိညာဉ်ကိုနှုတ်ပြီးတော့ဥစ္စာသားအလုပ်တွေများလုတ်ခိုင်းနေမလားဥစ္စာသားတွေဇော်ကြီးတွေကလူမိုက်တွေနဲ့တော့တွေ့တယ်ပြောတာပဲငါလိုဟမ်မမန်လူမျိုးနဲ့တော့တွေ့ရမရှိပါဘူး တို့နေခိုင်မှာအင်္ဂလိပ်စင်းနဲ့များလို့အနေရလေရာ အေကန်တစ်စီပဲမကြမီရတီတာမလို့စေးနှံပေးတာဩသူ့ယောက်ျားလူမမာဆိုပါလားစေးဒီဝါရီတော့ရှိမှာပေါ့အင်္ဂလိပ်စေးနှံမယ်သူတို့နေပုံဖားပုံကပူဆန်မှုရတယ် စသဖြင့်အမျိုးမျိုးတွေးလေတို့တွေ့ရင်မိကနေအိပ်ပျော်သွားလို့ဖြစ်ပြီးလမ်းယူနိုးလာကြည့်လိုက်ရာတစ်ချမ်းလုံးလင်းထိန်လေးရဲ့လေးတန်းလိုကြားရလေ၏ဘာလဲဖြစ်တော့ပါလေစေးများချောက်နေပေးရမီလားဘာနေဟာတင်းချိုင်းကူများဖြစ်နေမှာမသိဘူး တေချာစွာကြည့်လေရာအိမ်တော်ပြီးငပြောပြင်းများရဲ့အရွယ်ကြီးတွေမီးအောင်တွင်လှူရှားရနေကြသည်ကိုမြင်ရလေ၏ဟာကောက်ရိုးပုံမီးလောင်နေရပါလားအိမ်နဲ့ကတ်လို့ကူးတော့မှာပဲကွာကူးပြီဒုက္ခပဲမိအော်နီခိုက်မှာအိမ်တော်ပြီးနေရများမှာမိကူရောအတန်နဲ့ရံကိုကြားရရင်မြင်ရလေ၏မီဟုအော်လေ၏တို့အော်ရင်လူမမာကိုတတိယတစ်ဖြင့်ဟာဒုက္ခပဲတွက်ချပါတာပြေးနိုင်မှာမဟုတ်ဘူးထိုတို့အောင်မေပြီးအိမ်ပေါ်လို့ပြည့်တဲ့လေရာသပင်ဖိုးရိုဖားရနဲ့တည်ရတစ်တာတစ်ခုကိုဆွဲ၍ပြေးစင်း၍လာတဲ့မင်းပြူကိုလေကားပေါ်တွင်ရင်ဆိုင်တွေ့လေရာစင်မင်းယောက်ျားတဲ့မဟုတ်ဘူးနဲ့ထိုတို့ပြော၍တီးရတဲ့လေမင်းပြူကကိစ္စမရှိပါဘူးမတက်နဲ့မိရွေကိုဆွဲပြီးရှင်မတက်နဲ့မင်းပြူကပြောကဘာထွန်းရဲ့လက်ကိုဆွဲလေယောက်ျားမင်းယောက်ျားတွက်ချပါတာကိစ္စမရှိပါဘူးစင်းမှာရှင်မတက်ပါနဲ့မရဘူးဒီကောင်မတော့ဘဲနဲ့ကောင်မလဲလီတယောက်လုံးကိုပြစ်ပြီးတော့ဟုတ်ပြောကအတင်းယုံ၍တက်မီပြူလီယာမင်းပြူကတစုံတယောက်ကိုပြောရင်ဘာထွန်းကိုတင်းဆွဲလေဘာထွန်းဒီပြောရစကားကိုမကြားရပဲပြည့်တဲ့ရာအိမ်ပေါ်တို့ရောက်လေမီးတန်လေးတန်တို့မှာတုံးဟုံးမြည်လေရဲ့တခြားဘာတမ်းမှမကြားရချေမင်းပြူကအော်လျက်ခေါ်လျက်တာနေလေပြီးတော့မီးရှက်များဒီဘာထွန်းကိုတကားဝါမှစီး၍တွန်းလှန်မောင်းချကမတက်နဲ့ဟုနှစ်လိုလုပ်လေမင်းပြူကတက်လာ၍ဘာထွန်းရဲ့လုံကြီးကိုဆွဲထားလေဘာထွန်းကလုံကြီးမပြတ်အောင်ပြန်၍ဆွဲရင်၎င်းကိုလေကဒေါ်ဒါနှင့်ဒီကောင်မဘဲနဲ့ကောင်မလဲတေရုံမာရဲ့ကောင်မပါလားလူမမာလေးကိုမပေါင်းညင်လို့တမင်တေချောင်းကျန်တဲ့ကောင်မသွားနေငါ့ကိုလွတ်သူတို့ပြောကတင်ယုံပြီးမိရဲတို့တိုးဝင်၍တွားလေရာမင်းပြူကလေကားနဲ့ရက်ကရင်ကိုထုလေးရဲ့အမလေးလာကြပါဦးမိတဲ့ပါပြီးသေးပါပြီစသဖြင့်အော်ဟေး၍နေလေထိုအခိုက်မှာလေကားပြို၍ကြလေမင်းပြူမှာဆွေကနေခုန်ပြီးမျက်ပေါ်၌တည်ရိပ်ကိုကင်လျက်ဒူးတိုး၍ကြလေကြတော့လဲနာရမမသိအော်ဟေးကာတာနေလေ
တမိနစ်အတွင်းဘာထွန်းဒီစုံတရားကိုပွေ့ချီကမိထဲမှခုံ၍ထွက်လာပြီးမြစ်ပေါ်၌တစောင်းကြလေ၏မင်းပြူသည်ပြေး၍ဆွဲထုတ်လေ၏ဘာထွန်းဒီပွေ့ချီရေးလာတော့အရာကိုကြည့်ကအ မလီနာမည်သွားသလား တီရှာစွာကြည့်တော့အခါမူရဟောင်းကြီးတစ်ခုစောင်းဖြူနှင့်ထုတ်ပတ်ထားတော့အထုပ်ကြီးဖြစ်ဒီကိုမြင်ရလီယာအာတင်လီရဲ့ရင်ဘက်ကိုတီးပြီး အဲ့ဒါမှကတ်တာပဲပြန်တော့မတက်နိုင်တော့မင်းယောက်ျားရဲ့လို့အောင်းမိပြီးငါပွေလာဘယ်နဲ့လောက်ကြမလဲ စရဖြင့်ထိတ်လန့်ကြပြောလေ၏မင်းပြူဒီက၎င်းယူစကားများကိုတတိမထား ရှင်မမီးမလာမှုလားဗမာနာတော့တယ်လေလာလာတူးလာပြီ ထို့တို့ပြောကမီးလောင်ရင်းနေတော့အိမ်သားမှဆွဲခေါ်လာ၏ဘာရွန်ဒီက၎င်း၏မျက်နှာကိုကြည့်က နဲ့လေနင်းလင်သေးပြီးနင်ဘဲနဲ့ကောင်းပါလေသွားနင်တို့ရုံမာကောင်းတာငါနာမကက်နဲ့လင်းတော့မဟုတ်ဘူးပဲနဲ့ ဟုတ်ပြောကမောင်းနှင်တွန်းဖယ်၍ပြစ်လေ၏ထိုခိုက်တွင်လူတွေရောက်ရေးလာကြလေ၏ မဟုတ်ပါဘူးရှင်ကျမမယောက်ျားမရှိပါဘူးကျမရှင်ကိုအလဲကားပြောတာ ဟင်ဘာလို့လဲ လာလာကျမနောက်မှပြောမယ်ဗမာမီးလောင်သွားတယ်လေ ပြောပြီးခေါ်သွားလေရဲ့ရောက်လာသူများကကားကိုမီးနဲ့ဝေအောင်အခြားတို့တွန်းပိုးကြပြီးမီးကိုမတက်နိုင်မဲကြည့်ရတာနေကြလေ၏ရေကိုလွယ်ကူစွာမရတဲ့ဖြင့်တစုံတရာမျှမတက်နိုင်မင်းနေကြလဲရလေတည်းမရွရွဒီကဘာထွန်းကြီးကိုစစ်သေးကြီးရာခြေများလက်များမီးလောင်ရာတွေ့တဲ့ဖြင့်တရေတစ်တာကိုဖွင့်ပြီးစေဝကရိယာစုံနှင့်အလွန်တရာကျင်လေစွာစီးများတွေကပတိညာစီးပေး၍ပြီးရင် ကျမကဆရာဝန်မဟိုဘက်ရှန်ကြီးတွေကလူမမမိမကြီးတယောက်ကိုလာပြီးကုတာပြီးနေဒီရှန်နဲ့ဒီရင်ကကျမဝယ်ထားတာမကြသေးပါဘူးအခါတိုင်းတော့လူမမကိုကြည့်ပြီးကျမတကယ်ဆရာဝန်မတယောက်ကားနဲ့ရောက်လာတာပဲဒီတစ်ခါတော့ဘာဖြစ်လို့မပေါ်လာတယ်လဲမသိဘူးဒါနဲ့သူ့ကိုမျောရင်ရှင်ရောက်လာတာပဲကျမတယောက်ထင်းနေတယ်လို့မပြောချင်လို့ကျမယောက်ျားနဲ့လို့လင်ပြောတာ မင်းမပြူကပြုံးရည်ကပြောလေ၏လူတွေမှာမီးဟိုရာကြီးဆွဲရည်နေကြလေရာ၎င်းတို့နှစ်ယောက်မှငါပြောပြညာကြ၌လွတ်လပ်စွာရှိနေကြလေသည် အမေမေအခုမှအလုံးကြီးကျသွားတော့ပါပဲအင်မတန်ချောရဲ့မင်းကလေးကဒုက္ခိတာကြီးနဲ့နေရပါလားလို့တွေးပြီးတနားရင်းနဲ့သူ့ယောက်ျားများသိရင်ငါတော့လို့မချင်မရဲ့မကြည့်မခံတာဖြစ်နေလိုက်ရတာအိတ်ကူမိန်နိုင်ဘူး ရှင်ဟာသူရတတိရှိတဲ့ယောက်ျားပဲဒီလိုယောက်ျားမျိုးရှားပါတယ် ကြားတော့လဲမရှားပါဘူးဗျာဒါပေမဲ့လေတောဝစ်လုံးမှုအဖက်မတန်ထင်မှာစိုးရတာပဲ ဒီလိုယောက်ျားမျိုးဟာအဖိုးတန်မှုရန်အတွက်ဝတ်လုံဖြစ်ဖို့မလိုပါဘူးယောက်ျားမှန်လင်ရန်အဖက်တန်ပါတယ်ယောက်ျားမှန်သူတွေများနေလို့ကျမယောက်ျားမျိုးပဲနေတာပါ အခုတော့တွေ့ပလား တွေ့ပါပြီရှင်တွေ့ရပါပြီ ဒီနေ့သမီးတို့ပြလာခဲ့တဲ့ယောက်ျားအမှန်ဝတ္ထုရဲ့ရွေးချက်ကလေးကတော့ယောက်ျားတစ်ယောက်မှာရှိတင်ရှိတိုက်တဲ့ကိုချင်းတိတ်ခါတရားတွေကိုစောင့်ထိတ်တတ်စီရန်ကိုအသက်နဲ့အတူတူ